မင်္ဂလာပါ idea and knowledge share လေးမှာပြန်လည်ကြိုဆိုပါရစေဒီကနေ့မှာမိတ်ဆွေတို့ကိုကျွန်တော်ပြောပြပေးမယ့်အကြောင်းအရာကတော့ Facebook ပေါ်မှာကျွန်တော် Facebook application ထဲမှာလူသိနေပြီးတော့အလွန်သုံးဝင်တဲ့ဤပညာလေးအကြောင်းကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ထို့ပြင်ဒီဤပညာလေးတို့ကိုမိတ်ဆွေတို့ကသိလိုက်ပြီးဆိုရင်မိတ်ဆွေတို့ကတခြားသူတွေထက်တပန်းတာနေပြီးတော့တခြားသူတွေထက်ပို့ပြီးတော့ Facebook ပေါ်မှာကြွန့်ကျင်ကြွန့်ကျင်ကြွန့်ကျင်နဲ့ဒီကိုကအသုံးပြုနိုင်မှာဖြစ်ပါတယ်ဆိုတော့မိတ်ဆွေတို့အနေနဲ့အစိတ်မစားရဲဆိုရင်ကျွန်တော်ဒီဗီဒီယိုလေးကိုစုံထီကြည့်ပေးဖို့တောင်းဆိုချင်ပါတယ်ဟုတ်ပြီကျွန်တော်အခုပြောမယ်ဒီနည်းပညာလေးတွေကအကုန်လုံးဆိုရင်ကျွန်တော် Facebook application ထဲမှာ Nago origin တိုင်းပါတယ်ဟာတွေကိုပဲမိတ်ဆွေတို့မသိသေးတဲ့အကြောင်းအရာလေးတွေကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ် Okay ဆိုရင်ကျွန်တော်တို့ရဲ့ season လေးကိုစလိုက်ကြအောင်ဆိုတော့ပထမဆုံးဒီတနည်းအနေနဲ့ကတော့ကျွန်တော်တို့ floating video screen လို့ခေါ်ပါတယ်ဗျဒီအရာကဘာလဲဆိုရင်ကျွန်တော်တို့ Facebook ပေါ်မှာကျွန်တော်တို့ဒီ video လေးတွေကြည့်တယ်ပေါ့နော်ဟုတ်ကဲ့ဗျာကျွန်တော်တို့ဒီမှာဗီဒီယိုတက်တဲ့ရောက်သွားပြီဆိုရင်ကျွန်တော်တို့ဗီဒီယိုကိုကျွန်တော်တို့ကဒီ screen video လေးကိုကျွန်တော်ဖွင့်ကြည့်လိုက်မယ်ပေါ့နော်ဒီဗီဒီယိုလေးကိုဖွင့်ကြည့်လိုက်မယ်ဖွင့်ကြည့်ပြီးသွားတာနဲ့ကျွန်တော်တို့ခုဗီဒီယိုလေးကိုကျွန်တော်ခဏလောက်ရှင်းလိုက်မယ်ဗျာရက်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီထိပ်မှာရှိတယ်ကျွန်တော်တို့ဒီမှာရှိတဲ့ Okay ခုနကကျွန်တော်တို့ဒီနားမှာရှိတဲ့ဒီမှာဒီထိပ်လေးမှာရှိတဲ့ဟာလေးကိုကျွန်တော်တစ်ချက်လောက်နှိပ်လိုက်မယ်အဲ့လေးကိုကျွန်တော်တစ်ချက်လောက်နှိပ်လိုက်မယ်နော်โอเคနှိပ်လိုက်ပြီးသွားတယ်ကျွန်တော်တို့ဒါလေးโอเคလေးပဲနှိပ်လိုက်မယ်ဗျโอเคနှိပ်ပြီးသွားရင် display over other apps ဆိုတာလေးကိုကျွန်တော်တို့ဖွင့်ပေးလိုက်မယ်ဖွင့်ပေးရင်တစ်ချက်လောက်ထွက်လိုက်မယ်ဗျโอเคကျွန်တော်ဒီ down လေးကိုကျွန်တော်နှိပ်လိုက်မယ်เนาะကျွန်တော်နှိပ်လိုက်မယ်โอเคနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာရှိတယ်ကျွန်တော် floating window လေးနဲ့ကျွန်တော်ဒီမှာကျွန်တော်တို့ဒီ video ကိုကျွန်တော်တို့ဒီမှာ set လက်ကြည့်ရှုလို့ရနေမှာပဲဖြစ်ပါတယ်โอเคဒါကတော့ကျွန်တော်တို့မသိသေးတဲ့အချက်လေးတစ်ခုပါပဲเนาะကျွန်တော်ကိုယ်တိုင်ကိုလည်းခုမှလောလောဆယ်တော့ပဲမှာကျွန်တော်သိတာဖြစ်ပါတယ်ဒါမေးဆိုလည်းခုကျွန်တော်သိသွားပြီလို့ထင်ပါတယ်ဗျโอเคဒီလိုနည်းလေးကိုဒီကျွန်တော်တို့โอเคဒီလိုကျွန်တော်တို့အပြင်ဘက်ကို Facebook အပြင်ဘက်ကိုထွက်လိုက်တာတော့မှကျွန်တော်တို့ဒီမှာကြည့်လို့ရနေဒီမှာဖြစ်ပါတယ်โอเคဆိုတော့ကျွန်တော်ဒီလိုဒီဗီဒီယိုလေးကိုလည်းမပိတ်ဖက်နဲ့တခြားဟာတွေကိုလည်းကျွန်တော်ကြည့်လို့ရနေမှာဖြစ်ပါတယ်โอเคကျွန်တော်ပြောချင်တာကတော့ဒီနည်းလေးပဲဖြစ်ပါတယ်เนาะโอเคနောက်ထပ်နည်းတစ်နည်းကတော့ကျွန်တော်တို့ဒီ Facebook ကကျွန်တော်တို့ဟို my day မှာဖြစ်ဖြစ် story ကျွန်တော်တို့ my day တင်တဲ့အခါမှာပေါ့ဗျာเนาะကျွန်တော်တို့ video ကိုတင်မယ်ဆိုရင်ကျွန်တော်တို့ Facebook ကနေပြီးမှဒီ video အရှိတွေကိုတင်ခွင့်မပြုပါဘူးဗျာဒီ my day မှာကျွန်တော်တို့ video အရှိတွေတင်မယ်ဆိုရင်သူကတင်ခွင့်မပြုဘူးသူက second ပိုင်း video လေးတွေပဲတင်ခွင့်ရှိတာပါဗျာအဲ့ဆိုတော့ကျွန်တော်တို့ my day မှာကျွန်တော်တို့ video အရှိတင်တဲ့နည်းလေးကိုလည်းရှိပါသေးတယ်အဲ့ဆိုတော့မေးဆိုလို့အနေနဲ့စိတ်ဝင်စားတဲ့ဆိုရင်လက်ကြည့်ပေးပါဦး Okay my day မှာ video အရှိတင်တဲ့နည်းဖြစ်ပါရဲ့เนาะokay ဒီကလေးမှာကျွန်တော်တို့ Facebook story တင်တော့မယ်ဆိုရင်ကျွန်တော်တို့ဒီလိုမျိုး video အရှိတင်တော့မယ်ဆိုရင်ကျွန်တော်တို့သွားရမှာကတော့ကျွန်တော်တို့ Messenger လေးကိုတချို့တစ်ခါတွားရမှာဗျ okay ကျွန်တော်တို့ကဒီမှာ friend တယောက်စီကိုသွားလိုက်မယ်သွားပြီးသွားရတယ်ねကျွန်တော်တို့ဒီမှာကိုတင်မဲ့ video ကိုကျွန်တော်တို့ friend စီကိုကျွန်တော်တို့ပို့မဲ့ပုံစံလောက်ရမှာဗျဒီမှာကျွန်တော်တို့ select မှတ်ပေးရမှာပေါ့เนาะကျွန်တော်တို့ကိုတင်မဲ့ video လေးကိုကျွန်တော်တို့ friend စီမှာကျွန်တော်တို့ဒီပို့မဲ့ပေါလီတဲ့ကိုနှိပ်ပြီးသွားရင်ကျွန်တော်တို့ဗီဒီယိုလေးကိုဆက်လက်မှတ်ပေးလိုက်ပါမှတ်ပြီးသွားရင်ကျွန်တော်တို့ကဒီနားမှာဆန့်အောင်မနှိပ်ဘူးဗျเนาะဒီဆန့်အောင်မနှိပ်ဘဲနဲ့ကျွန်တော်ဒီဘေးက edit ကိုနှိပ်မှာပဲဖြစ်ပါတယ် okay ဒီဘေးမှာရှိတဲ့ edit ကလေးကိုနှိပ်ပေးလိုက်ပါဒီ edit ကလေးကိုနှိပ်လိုက်မယ်เนาะ okay edit ကိုနှိပ်လိုက်ပါနဲ့ကျွန်တော်တို့ဘာတွေ့ကြမလဲဆိုရင်ကျွန်တော်တို့ဒီနားမှာရှိတဲ့ဒီမှာဆိုရင်ဒီမှာဆိုရင်ကျွန်တော် your story ဆိုပြီးရှိပါတယ် okay ဒီ your story လေးကိုနှိပ်ပေးလိုက်ပါဗျာเนาะokay your story လေးနှိပ်ပြီးပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာကျွန်တော် ats ဆိုတာလေးကိုရှိပါတယ်ဒီ ats ဆိုတာလေးကိုနှိပ်ပေးပြီးလိုက်တာနဲ့ကျွန်တော်တို့ဒီ video ဘယ်နှမိနစ်ပဲရှိဗီဒီယိုကကျွန်တော်တို့ဒီကိုယ့်ရဲ့ my story ထဲမှာသွားရောက်ပြီးတော့ဒီတင်ပေးထားမှာဖြစ်ပါတယ် okay နောက်တဲ့နည်းကတော့ကျွန်တော်တို့ဒီမှာဒါတော့ကျွန်တော်တို့ make နေတဲ့ဒါတော့ကျွန်တော်တို့လူသိနေတဲ့နည်းလေးဖြစ်ပါတယ်ပေါ့နော်ဒါကဘာလဲဆိုရင်တော့ကျွန်တော်တို့ new feed မှာကျွန်တော်တို့ဆွဲလိုက်တဲ့ဒီသတင်းတွေပဲဖြစ်ဖြစ်ဒီ post တွေပဲဖြစ်ဖြစ်ကဒီမှာတက်လာတဲ့ဒီ post တွေရမှာဒီဘယ်ချင်းကတက်လာရကြလဲဆိုလက်တလောတင်လိုက်တဲ့ post တွေပဲတက်လာမှာဖြစ်ပါတယ်အဲ့ဒါကတော့ဘယ်နာမှာလောက်ရမလဲဆိုရင်ကျွန်တော်တို့ဒီထိပ်မှာရှိတဲ့တော့ဒီမှာအကြောင်း၃ချောင်းလေးစီကိုတွားခါမယ်ပေါ့နော်ဒီအကြောင်း၃ချောင်းလေးစီတွားလိုက်ပါတွားပြီးအောက်ကလည်းနည်းနည်းလေးဆွဲပေးလိုက်ပါဆွဲပေးပြီးတွားရင်တော့ကျွန်တော်တို့ဒီနားမှာရှိတဲ့ဒီ symbol လေးကိုနှိပ်ရမှာဖြစ်ပါတယ် okay ဒီ symbol လေးကိုနှိပ်လိုက်ပါနှိပ်ပြီးပြီးတွားရင်ကျွန်တော်တို့ဒီနားမှာရှိတဲ့ okay ကျွန်တော်တို့ဒီမှာဆိုရင်တွေ့ပြီဆိုရင်ကျွန်တော်ဒီမှာ reason and favorite ဆိုတာလေးကိုနှိပ်ရမှာဖြစ်ပါတယ် reason and favorite နှိပ်ရမှာဖြစ်ပါတယ်တချို့ဖုန်းတွေမှာတချို့ application တွေမှာဆိုရင် reason post ဆိုပြီးတော့ပါတာဖြစ်ပါတယ်ဒီမှာတော့ကျွန်တော်ကတော့ဒီမှာ reason and favorite ဆိုပြီးပါတာဖြစ်ပါတယ် okay ကျွန်တော် reason and favorite ကိုနှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာ reason ဆိုပြီးတော့ tag လေးတခုရောက်သွားပြီးတော့ဒီမှာရှိတဲ့အဲ့ဒီအကုန်လုံးကျွန်တော်ဒီမှာလွန်ခဲ့တဲ့7 minutes လောက်ကတင်ခဲ့တဲ့ post တွေပြီးရင်ကျွန်တော်တို့လွန်ခဲ့တဲ့
လွန်ခဲ့တဲ့ 17 မိနစ်လောက်ကပို့တင်လိုက်တဲ့ post တွေကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်။ Okay, တချို့ဆိုရင်ဒီမှာလွန်ခဲ့တဲ့တနင်္လာနေ့တနင်္လာလောက်ကပို့တင်မှတ်ဟာတွေမရှိတော့ဘဲနဲ့လောလောဆယ်တင်လိုက်တဲ့ post တွေပဲကျွန်တော်တို့ကမြဲတယ်မြင်တွေ့နေရမှာ။Okay, ဘောတွားလိုက်မယ်ဆိုရင်တော့ဒီမှာဒီနောက်မှာ Okay, follower 4 ကျွန်တော်တို့စတီးတွေကိုသွားမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီထိတ်မှာရှိတဲ့ကျွန်တော်တို့ဒီအကြောင်းသုံးကြောင်းလေးစီကိုသွားလိုက်ပါဗျ။အကြောင်းသုံးကြောင်းလေးစီကိုသွားလိုက်မယ်။သွားပြီးဆိုရင်တော့ကျွန်တော်တို့အောက်မှာရှိတဲ့ city and privacy လေးကိုကျွန်တော်သွားမှာဖြစ်ပါတယ်။Okay, နောက်ဒီမှာရှိတဲ့ city and privacy လေးကိုသွားလိုက်ပါနော်။ Okay. City and privacy သွားပြီးဆိုရင်ကျွန်တော်တို့ဒီမှာ setting လေးကိုသွားမှာဖြစ်ပါတယ်။ Okay, di setting lirik tua lah meh. Okay, setting lirik tua bintu meh. Jono roti, aku nenele suai pilih apa? Aku nenele, ya aku suai pilih doa. Jono roti privacy setting, jono roti yang apa pilih barai. Okay, jono roti mah privacy setting sura si barai. Privacy setting, jono roti yang apa pilih barai. Okay, privacy city ဖြောက်တော့ပြီဆိုရင်ကျွန်တော်တို့ပဲပါလို့ကမလဲ Okay, ဒီမှာဆိုရင် who can send you a friend request ဆိုတာလေးကိုကျွန်တော်တို့ရှိပါတယ်ဗျ။ Okay, who can send you a friend request မှာကျွန်တော်တို့ဒီမှာ friends or friend ဒီမှာဆိုရင် everyone ဆိုပြီးတော့ public ဖြစ်နေတယ်ဗျ။ဒီ public ဆိုတာယူကျွန်တော်ပေးပြီးတော့ကျွန်တော် friend or friend ဖြစ်လောက်အောင်မှာဖြစ်ပါတယ်။ အောက်ကဟာကိုကျွန်တော်ရွေးပေးရမှာဖြစ်ပါတယ်နော်ဒီ friend of friend ရွေးပေးလိုက်ပါရွေးပေးပြီးတစ်ချက်ပြန်ထွက်ပေးပါပြီးရင် who can see your friend list ဒါတော့ friend list ကိုဖျောက်တာပါနော်ဒါမှမေးစုတွေနဲ့ဖျောက်ချင်တယ်ဆိုလည်းဖျောက်လိုက်ပါမဖျောက်ချင်ဘူးဆိုလည်းရပါတယ်နော်ဖျောက်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ only me ကိုရွေးပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ရဲ့ friend list ကိုဘယ်သူမှတွေ့မှာမဟုတ်တော့ပါဘူးနော်โอเค ပြီးသွားရင်ဆိုရင်အောက်ကနေလေးဆွဲပါပြီးရင်တော့ဒါပါပဲဗျโอเคပြီးရင်တော့တစ်ချက်ထွက်လိုက်မယ် Okay, ပြီးပြီဆိုရင်ကျွန်တော်ဒီနားမှာရှိတဲ့အောက်ကနေ public post ဆိုတာလေးရှိပါသေးတယ်ဒီ public post ဆိုတာလေးကိုလည်းကျွန်တော်တို့တစ်ချက်လောက်ဝင်ကြည့်ရမယ် No public post ထဲမှာလည်းကျွန်တော်တို့ကဒီ public ဖြစ်အောင်လုပ်ပေးရမှာဖြစ်ပါတယ်ဗျ Okay, ဒီ public post ဆိုတာလေးကိုကျွန်တော်တို့ဒီမှာဒီ public ကိုကျွန်တော်ရွေးပေးရမှာဖြစ်ပါတယ် Okay, ပြီးရင် ပါဆိုရင်ကျွန်တော်တို့ဒီမှာ public post ဆိုတဲ့ဒီပိုင်းမှာကျွန်တော်တို့အကုန်လုံးကို public တွေရွေးပေးလိုက်ပါเนาะ public ရွေးပေးပြီးဆိုရင်တော့အဆင်ပြေပါပြီဗျโอเคတစ်ချက်လောက်ထွက်လိုက်မယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီကျွန်တော်တို့ account ကို โอเคနောက်တစ်ခုရှိသေးတာကကျွန်တော်တို့ဖော်လိုဒါတော့ဖော်လိုဘတ်တန်ဖွင့်ပြီးသားလေးလို့ခေါ်ပါတယ်ဗျဒါပေမဲ့ဖော်လိုဝါအကောင့်ဖော်လိုဝါနံပါကိုကျွန်တော်တို့ဒီကိုယ့်ရဲ့မှာဒီ โอเคอีเดบับเลดดีเดลีโอနှိပ်ပြီးသွားရင်ဆိုရင်ကျွန်တော်အောက်ကိုနည်းနည်းလေးဆွဲပေးပါဆွဲပေးပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ကျွန်တော်ဒီမှာရှိတဲ့ ဒီဘေးလေးမှာရှိတဲ့အကွက်လေးထဲမှာကျွန်တော်တို့ကဒီအမှတ်ချက်လေးချက်ပေးလိုက်ပါဗျဒီအမှတ်ချက်လေးချက်ပေးပြီးသွားတာနဲ့ဒီမှာ save လေးကိုနှိပ်ပေးလို့နှိပ်ပေးလိုက်ပါနော်โอเคဒီ save လေးကိုနှိပ်ပေးလိုက်ပါနှိပ်ပြီးပြီးသွားတာနဲ့ကျွန်တော်တို့ရဲ့မှာဒီ
ကိုယ့်မှာ profile နဲ့မှာကိုယ့်ကို follower လို့ follow လုပ်ထားတဲ့အရေးအတွက်ကိုလာရောက်ပြီးတော့ပြပြနေမှာဖြစ်ပါတယ်။ Okay နောက်တစ်နည်းတစ်နည်းကတော့ကျွန်တော်တို့ follower အတူလုပ်တဲ့နည်းဖြစ်ပါတယ်။ကျွန်တော်တို့ Facebook ပေါ်မှာကျွန်တော်တို့ follower ရမယ်ဆိုရင်ကျွန်တော်တို့ follower တွေတချို့သူတွေဆိုအများကြီးပေါ့ဗျာ။တကယ် celebrity တွေဆိုရင် follower တွေအများကြီးပဲသူတို့မှာရှိကြတယ်ဗျာ။ဒါပေမဲ့ကျွန်တော်တို့လည်း follower တွေလိုချင်နေဆိုရင်ကျွန်တော်တို့ကြိုးစားရမယ်။ဒါပေမဲ့ကျွန်တော်တို့မှာ follower ရဖို့အရန်ခက်ခဲနေရဆိုရင်မိတ်ဆွေရဲ့စိတ်မပူပါနဲ့ကျွန်တော်တို့ follower အတူလုပ်တဲ့နည်းလေးရှိပါသေးတယ်။ဒီ follower အတူလုပ်တဲ့နည်းလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်။ Okay သိချင်သွားရည်လားဗျာ။ Okay follower လုပ်တဲ့အတူလုပ်တဲ့နည်းလေးကတော့ကျွန်တော်လေးလေးပါဗျာ။ဘယ်လိုလုပ်မှာလဲဆိုရင်ကျွန်တော်တို့ဒီကိုယ့်ရဲ့မှာ Facebook profile နဲ့ဝင်လိုက်ပါ။ Facebook profile နဲ့ဝင်ပြီးတော့ကျွန်တော်တို့ဒီမှာရှိတဲ့Okay Facebook profile ဝင်ပြီးပါဝင်ပြီးတော့ကျွန်တော်တို့ edit public detail ကိုကျွန်တော်လောက်ရမယ်ဗျ edit public detail တွေကိုကျွန်တော်တစ်ချက်ဝင်လိုက်မယ် edit public detail တွေဝင်ပြီးတော့ဆိုရင်ကျွန်တော်တို့အောက်ဆုံးကိုတစ်ချက်ဆွဲပေးလိုက်ပါဆွဲပေးပြီးတော့နဲ့ကျွန်တော်တို့အောက်မှာ link ဆိုတာရှိပါတယ် okay ဒီအောက်မှာ okay ဒီအောက်မှာကျွန်တော်တို့ link ဆိုတာလေးရှိပါတယ်เนาะဒီ link ဆိုတာလေးရှိတယ် link ဆိုတာရှိတယ် link ရှိသွားပြီဆိုတာနဲ့ကျွန်တော်ဒီဘာလောက်အောင်ဆိုဒီအပြင်မှာရှိတဲ့ add လေးကိုနှိပ်ခါမှာဖြစ်ပါတယ်ဒီ add ကိုနှိပ်ရမှာဖြစ်ပါတယ်နေပြီးတော့ဆိုရင်ကျွန်တော်တို့ social link နဲ့ website ဆိုတာရှိပါတယ်ဒီထိပ်ကျွန်တော်တို့ social link ကိုကျွန်တော်နှိပ်ကမှာဖြစ်တယ်ဒီမှာရှိတဲ့ public ကိုလောက်အောင်ပါဒီ public တွေကိုနှိပ်လိုက် okay ဒီမှာဆိုရင် add social link ကျွန်တော်နှိပ်ကမှာဖြစ်ပါတယ်เนาะဒီမှာ add social link လောက်ကမယ် okay add social link နှိပ်ပြီးသွားရတယ်ကျွန်တော်တို့ဒီမှာ select a service ဆိုတာရှိပါတယ်ဒီ select a service လေးကိုနှိပ်ပေးပါ select service လေးနှိပ်ပြီးသွားရင်ကျွန်တော်တို့ဒီအောက်ကိုနည်းနည်းလေးဆွဲပေးပါဗျဆွဲပေးပြီးသွားရင်ကျွန်တော်တို့ဒီနားမှာရရမယ်ဆိုရင် Spotify ဆိုတာရှင်တော့ရက်ကမှာဖြစ်ပါတယ် Spotify လေးကိုရွေးပေးရမှာဖြစ်ပါတယ် okay Spotify ကိုရွေးပေးပြီးသွားရင်ကျွန်တော်တို့ဒီနားမှာကိုရေးချင်တယ်လို့ရေးလို့ရပြီဖြစ်ပါတယ်ဒါကတော့ကျွန်တော်ဘယ်လိုရေးရမလဲဆို follow.by ဆိုပြီးတော့ကိုကြိုက်တဲ့နောက်ကကိန်းကနတ်ကိုမိစလိုနေနဲ့ရေးချင်တာရေးလို့ရပြီဖြစ်ပါတယ်okay ဒီမှာဆိုရင် okay follow the file ဆိုပြီးကျွန်တော်ဒီမှာရေးလိုက်ပြီဆိုတော့ねကျွန်တော်တို့ခဏလောက်ရေးပြလိုက်ပါ okay ဒီမှာဆိုရင်တစ်ချက်လောက်ပေးမှန်ပြန်လေးကိုလွတ်တဲ့နေရာလေးမှာတစ်ချက်လောက်ထောက်ပေးလိုက်ပါထောက်ပေးပြီးသွားတာ ਨੇ ကျွန်တော်ဒီထိမှာရှိတဲ့ save save ဆိုတဲ့လေးကိုနှိပ်ပေးရမှာဖြစ်ပါတယ် okay အဲ့ဆိုရင်ကျွန်တော်တို့ဒီအောက်မှာရှိတဲ့ကျွန်တော်တို့ဒီမှာ link ဆိုတဲ့နေရာလေးမှာ follow the file ကိုတောင်းကြော်ဆိုပြီးတော့ပြနေမှာဖြစ်ပါတယ်။အားလို့ကျွန်တော် Spotify ကိုကျွန်တော်ရွေးခန့်ရတယ်လို့ဆိုရင်ကျွန်တော်တို့ follower for twin follower logo ပုံစံလေးနဲ့လည်းခက်စင်စင်ပုံစံလေးမျိုးလို့ကျွန်တော်ရွေးခန့်တာဖြစ်ပါတယ်။ဒါပေမဲ့ follower တကယ် logo အမှန်နဲ့ရတော့နည်းနည်းလေး꿰တာဆိုတာတော့ message တို့အနေနဲ့ရေးမိမှာပါ။ Okay ဆိုတော့ကျွန်တော်တစ်ချက်ပြန်ထွက်ကြည့်မယ်။ထွက်ကြည့်ပြီးသွားတော့ねကျွန်တော်ဒီကိုယ့်ရဲ့မှာ Facebook profile ကိုကျွန်တော်ဒီ views နဲ့ကျွန်တော်တစ်ချက်ကြည့်ကြည့်မယ်ဗျ okay view နဲ့ကြည့်မယ်ဆိုရင်တခြားသူတွေတွေ့ရမှာကကျွန်တော်ရဲ့ Facebook profile ကဒီမှာ follow tab ဘိုင်းဆိုပြီးတော့ code3929ဆိုပြီးတော့တွေ့ရမှာဖြစ်ပါတယ်ဒါကတော့ Facebook follower အတူလုပ်တဲ့နည်းပါဒါက Facebook follower ကိုအတူလုပ်လာအတူနဲ့ assist ဆိုရင်တချို့တာမန်လူဆိုရင်တော့ဒါတွေ့ချင်းပါပဲဒါတွေ့ချင်းပါပဲဒါ assist လို့ပဲထင်နေမှာဖြစ်ပါတယ်တခြားသိတဲ့သူမှသာလျှင်ဒါဟာအတူပဲဆိုတာကိုဒါရိပ်မိသွားမှာပါ okay မိတ်ဆွေတို့အနေနဲ့ဒါဆင်ပြီးပဲထင်ပါတယ်โอเคပါဗျာဒီနေ့ကျွန်တော်မိတ်ဆွေတို့ကိုပြပပေးခဲ့တဲ့အကြောင်းလေးကတော့ကျွန်တော်တို့ Facebook မှာကျွန်တော်လူတိနေပြီးတော့အသုံးဝင်တဲ့နှိစနစ်လေးကိုကျွန်တော်ပြပပေးခဲ့တာဖြစ်ပါတယ်တို့ပြဒီနှိစနစ်လေးတွေကကျွန်တော်တို့ Facebook application နဲ့ပါပဲကို original ပါခဲ့တဲ့နှိစနစ်လေးတွေဖြစ်ပါတယ်ဗျာမိတ်ဆွေတို့နေနဲ့ကြိုက်တယ်ဆိုရင် like လေးပေးခဲ့ပါစင်ပြေတယ် like လို့ရတာစင်ပြေတယ်ဆိုရင်လည်း comment လေးမှာစင်ပြေချောင်းလေးတွေလည်းမိတ်ဆွေတို့နေနဲ့ကျွန်တော်မှတ်ပေးခဲ့ပါအောင်နောက်တဲ့ video လေးကျွန်တော်တင်တဲ့ video လေးတွေကိုအဆက်မပြတ်ကြည့်ရင်သေးတယ်ဆိုရင်တော့နောက် YouTube channel လေးကို subscribe နှိပ်ခဲ့ပြီးတော့ဗီဒီယိုတွေကိုလက်မလွတ်အောင်ဆိုရင်ဘေးက notification bell လေးကိုတီးပေးခဲ့ပါအောင်လို့တောင်းဆိုပါရစေအားလုံးကိုကျေးဇူးများကြီးတင်ပါတယ်ဗျနောက်တဲ့ video တွေမှာပြန်လည်တွေ့ကြပါမယ်